ဂျပန်မှာညဘက်အဝတ်လျှော်ရင်ရဲတိုင်ခံရနိုင်တဲ့အလျှို့ဝှက်ချက်ဂျပန်နိုင်ငံကိုပညာသင်ဖို့ပဲဖြစ်ဖြစ်အလုပ်လုပ်ဖို့ပဲဖြစ်ဖြစ်ပထမဆုံးကျင်ရောက်ရှိလာကြသူတွေအိမ်ကနေထိုင်ကြတဲ့အခါမှာအမှတ်မတင်လုံးမိတတ်ကြပြီးတော့အင်းနီနာချင်းတွေစီကရဲတိုင်ခံရတတ်တဲ့ထူးဆန်းတဲ့လူနေမှုစည်းကမ်းတစ်ခုရှိပါတယ်ရှင်အဲ့ဒါကတော့ညဘက်အချိန်မတော်ကြီးမှာအဝတ်လျှော်ဆက်သုံးခြင်းပဲဖြစ်ပါတယ်မြန်မာပြည်မှာကတော့နေ့ဘက်မှာအလုပ်ရှုပ်လို့ဖြစ်ဖြစ်ညဘက်အေးစစ်စစ်ရှိလို့ပဲဖြစ်ဖြစ်ည9နာရီ10နာရီဒါမှမဟုတ်ညတကောင်အချိန်ကြီးမှာအဝတ်လျှော်တာမျိုးကတာမန်ကိစ္စတစ်ခုလိုဖြစ်နေပေမဲ့ဂျပန်မှာကတော့ဒီလိုလုပ်ရဟာဘေးပတ်ဝန်းကျင်ကိုအကြီးအကျယ်နှောက်ယှက်ရရောက်တဲ့စီကတ်မဲ့လုပ်ရတစ်ခုအဖြစ်သတ်မှတ်ထားကြတာပါ။ဘာကြောင့်ဂျပန်မှာညဘက်အဝတ်လျှော်ရင်ဒီလောက်ထိပြဿနာတင်ရတာလဲဆိုရင်တော့သူတို့ရဲ့အိမ်ယာဆောက်လုပ်မှုပုံစံနဲ့သူတို့ဘာကိုအနှောက်ယှက်မပေးရေးဆိုတဲ့အတွေးခေါ်ကြောင့်ပဲဖြစ်ပါတယ်။ဂျပန်နိုင်ငံကလူအများစုနေထိုင်ကြတဲ့တိုက်ခန်းတွေဟာနိုင်ငံတွေကအလွန်ကိုပါလွှာပြီးတော့အတန်လုံးစနစ်သိမ့်မကောင်းကြပါဘူး။အထူးသဖြင့်ကုန်ကျစရိတ်သက်သာတဲ့တစ်သားတိုက်ခန်းတွေဆိုရင်တော့ဘေးကန်းကလူချောင်းဆိုတာစကားပြောတာတွေကအစအတိုင်းသားကိုကြားနေရလေရှိပါတယ်။အဲဒီလိုအခြေအနေမှာညဘက်လူကြီးတိတ်ချိန်ကြီးအဝတ်လျှော်ဆက်သုံးလိုက်တဲ့အခါဆက်ရက်တုံခါတန်းနဲ့ရေဆွဲတန်းရေသွန်းတန်းတွေဟာနိုင်ငံကနေတဆင့်ဘေးကန်းအပေါ်ကန်းနဲ့အောက်ခန်းတွေစီကိုအတန်အကျယ်ကြီးသွန်းရောက်ပြီးတော့နှောက်ယှက်ပါတော့တယ်။ဂျပန်နိုင်ငံရဲ့အင်အားအဆောက်အုံစီမံနေမှာစစ်ပစ္စည်းတွေတုံခါမှုလှိုင်းနှုန်းကိုပါတိုင်းတာပြီးတော့အိန္ဒိယချင်းနှောက်ယှက်မှုအဖြစ်သတ်မှတ်လေးရှိကြပါတယ်။ဂျပန်လူမျိုးအများစုကနေဘက်မှာမနေ့အစောကြီးကတည်းကအလုပ်လုပ်ရတာဖြစ်လို့ညဘက်မှာအိတ်ဆက်အနားယူတဲ့အချိန်ကိုအလွန်မဲ့တန်ဖိုးထားကြပါတယ်။ဒါကြောင့်ညဘက်အချိန်မတော်အဝတ်လျှော်ရင်အေးပြက်စီတာကြောင့်အင်ရှင်စီတိုင်ကြတာမျိုးဒါမှမဟုတ်ရဲစခန်းကိုစူညံမှုပြဿနာအဖြစ်ဓာတ်ရိုက်ဖုံးဆက်တိုင်ကြတာမျိုးတွေပြုလုပ်တတ်ကြပါတယ်။ဂျပန်မှာအဝတ်လျှော်ဆက်သုံးဖို့သတ်မှတ်ထားတဲ့အချိန်ကတော့အများအပြားမနေ့8နာရီကနေပြီးတော့ည8နာရီထိပါပဲည8နာရီကျော်သွားပြီဆိုရင်တော့အဝတ်လျှော်ဆက်သုံးတာဖုံစုပ်ဆက်သုံးတာမျိုးတွေကိုလုံးဝမလုပ်ဘဲစင်စင်ချင်းချင်းနေထိုင်ရပါတယ်ဒါပြင်တိုက်ခန်းတချို့မှာညဘက်အဝတ်လှမ်းရင်လဲလာသာဆောင်တကားကိုအဖွင့်ပိတ်လုပ်တဲ့အတန်နဲ့အဝတ်လှမ်းစင်ရွှေ့တန်းတွေကြောင့်ဘေးကန်းကလူတွေကိုစိတ်အနှောက်အယှက်ဖြစ်စေနိုင်လို့သတိထားရပါမယ်နော်တကယ်လို့ညဘက်မှမဖြစ်မနေအဝတ်လျှော်မှရမယ်ဆိုရင်လည်းအတန်တိုးတိုးနဲ့လည်းပတ်နိုင်ပြီးတော့ silent mode ပါဝင်တဲ့အစစ်မြအဝတ်လျှော်ဆက်မျိုးကိုရွေးချယ်ပြီးတော့အသုံးပြုတတ်ပါတယ်။အဲ့ဒီလိုမဟုတ်ဘဲအနီနာချင်းရဲ့သတိပေးချက်ကိုအကျဉ်းချင်းလေးလျှူရှုထားရင်တော့သက်ဆိုင်ရာကတိုက်ခန်းအထိကိုယ်တိုင်လာရောက်စစ်ဆေးပြီးတော့စာရွက်စာတမ်းနဲ့တရားဝင်သတိပေးချက်ထုတ်ပြန်တဲ့အထိကိစ္စကြီးမားသွားနိုင်ပါတယ်။စီကံမလိုက်နာပဲထက်ကတလဲလဲညှင်းဆန်နေမယ်ဆိုရင်လည်းတိုက်ခန်းငှားရမ်းမှုစာချုပ်ကိုအင်ရှင်ဘက်ကတရားဝင်ဖျက်သိမ်းပြီးတော့နှင်ထုတ်ပိုင်ခွင့်အထိဥပဒေကြောင်းအရအရေးယူနိုင်ပါတယ်။ဒါကြောင့်မလို့ဂျပန်မှာနေထိုင်တဲ့အခါကိုကအလုပ်ကိစ္စကြောင့်နေဘက်မှာအဝတ်မလျှော်နိုင်ဘူးဆိုရင်တောင်ညဘက်လျှော်မဲ့အစားစနေတနင်္ဂနွေပိတ်ရက်တွေမှာဆုလျှော်တာမျိုးဒါမှမဟုတ်အဝတ်လျှော်ဆက်မှာတိုင်မှာပိုင်မနေ့8နာရီလောက်မှဆက်အလိုလျောက်လက်ပတ်အောင်ချိန်ညှိခဲတာမျိုးတွေပြုလုပ်ရပါမယ်။ဒါမှမဟုတ်ရင်လည်းအပြင်ကအကျွေးစိတ်ထည့်သုံးရတဲ့အတန်လုံးအောင်စနစ်တကျဆောက်လုပ်ထားတဲ့24နာရီပတ်လုံးအဝတ်လျှော်ဆိုင်တွေမှာတွားရောက်လျှော်ဖွက်တာမျိုးတွေပြုလုပ်နိုင်ပါတယ်။ဂျပန်တို့ရဲ့လူနေမှုစနစ်မှာငါအိမ်ထဲမှာငါဘာလုပ်လို့ငါသဘောဆိုပြီးတွေးလို့မရပဲကိုယ့်ရဲ့လှုပ်ရှားမှုတိုင်းကဘေးကန်းကလူတွေကိုစိတ်အနှောက်အယှက်မဖြစ်စေဖို့အမြဲတမ်းငဲ့ညာတွေးတွန်းရတာဟာဂျပန်မှာအေးအေးချမ်းချမ်းနေထိုင်သွားနိုင်မဲ့အဓိကတော့ချက်ဖြစ်ပါတယ်ရှင်။